ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျောင်းရည်နဲ့ဆက်ပြီးမဲ့ Anime ကတော့ Mashက Season 2ရဲ့ Episode 7 ပဲဖြစ်ပါရယ်ဘာမှမဖြစ်သွားပါလားဟာ Kaltu လည်းမြင်းကြီးနဲ့မထီခင်မှာတန်ဆင်တဲ့ကာလိုက်တာပဲ Mash Pocket ရီရှူပြီးတိုက်တာကိုကြတော့ဘာမှမပြောကြဘူးလား Marcon လည်းမချင်းနဲ့ပြန်တိုက်တယ် Narukos Narukos Content Mash အနောက်ကဝင်လာတော့ပြန်ချိန်လိုက်ပြီးမင်းတို့ခုခုကောက်ွယ်မလို့မလားခရင်ဘက်ကိုထုတ်ပေးလိုက်ကမင်းမကောက်ွယ်ဆရာရှိနေရင်ငါတိုက်ရတာအဆင်ပြေဘူးမဟုတ်ပါဘူးမင်းရဲ့ကျင်နာမှုတွေမလားမဟုတ်တာငါကပျော်ရွှင်ဖို့အတွက်ပဲလုပ်တာပြန်ပွဲကအကျိတ်နဲ့ဖြစ်နေပြီးတယောက်ချင်းဆန်းသတ်နေကြတာပဲမာခရွန်ရဲ့စကန်ကပူချမ်းလောက်တယ်အကောင်ထုတ်တိုက်ရင်ပွဲသိမ်းမြန်လိမ့်မယ်ငါကိုပြောင်းလို့ပြီးတော့ Mash ရေမင်းဘယ်တော့ကျန်လဲဆိုတော့ငါတွေးချင်တယ်မာခရွန်ကစတိုက်တယ်ဆာရင်ဂျစ်ဖာမက်ကထိုးလိုက်တာဖောက်သွားပြီးနားကိုထိသွားတယ်ငါရဲ့စပယ်ကမင်းရဲ့လက်သီးလောက်နဲ့မရဘူးကွာရှော့မတွက်နဲ့ပြောရရင်ငါပြင်းလာတဲ့ကောင်ကြီးထဲမှာမင်းကအညံ့ဆုံးပဲမက်ကိုစတိုက်ဖိအားပေးလို့ခံနေရပြီနောက်ဆုံးတော့မင်းက sauce မဟုတ်ဘူးပဲဆာရာဥန်ဒိုအော်ကစ်စထရာဟာမကောင်းတော့ဘူးပွဲသိမ်းပြီမာခရွန်ကကျန်းလိုက်တာမာခရွန်အတွက်မက်ကလွှဲနေပါလားဟာဘယ်ပြောက်သွားတာလဲမာခရွန်လည်းမြောက်ထက်ဆွဲတာခံလိုက်ရပြီမက်ကထွက်လာခဲ့တယ်ငါတွေ့လိုက်တယ်မက်ကမြေကြီးထဲဝင်သွားတာအတန်ကမြောက်မှာမို့လို့အားနေသွားတာနေပါအောင်အတန်ကအယမ်းမြန်တာကိုထူဆန်းလိုက်တာမက်ကလည်းပြန်ကျုံတော့တယ်ဂျီရိုချင်းကစ်ကဝေါထုတ်ချက်ပဲမာခရွန်ကိုအနိုင်ယူလိုက်ပြီမှုကောင်းကတော့မက်ချစ်ရတလို့နဲ့ဂျင်းထည့်ပြန်ပြီမက်ကထပ်ပြင်းပြန်တယ်ငါရှာနေတဲ့သူကမင်းပဲငါတကယ်ကျုံတော့မယ်နော်မာခရွန်လည်းရှူပြောင်းသွားခဲ့တယ်ဆာရင်ဂျစ်မက်တာမော်ဒူဖိုးဂျစ်အော်ရစပင်နေပောက်လာပြီပဲဒီပုံကိုပြောင်းခိုင်းတဲ့မင်းမှာအပြစ်ရှိတယ်မာခရွန်ရဲ့တရုပ်အမှန်ပဲဟာပင်ကင်အိတ်ပုံစံပြောင်းသွားတာပဲတစ်ဖက်မှာတော့ Innocent Zero ဥဆောင်တဲ့အဖွဲ့တွေလာနေကဆောင်းခိုင်းမေးလို့ sorry ပါမက်ရှေမသိရင်ခီးထွက်နေတဲ့အတိုင်းပဲမချစ်ကောင်စီမှာတော့ right လေမှုကောင်းကဘလို့တောင်ကျုံနေမလဲမသိဘူးငါရမ်းချောနေတာပဲ right ရေ Innocent Zero လာနေပြီတဲ့သူတို့ကမှုကောင်းကိုလိုက်နေတာပဲအခုတော့ order နဲ့ culture တို့ကအစ်စံကျောင်းမှာအချိန်ဆွဲပေးနိုင်ဖို့လိုနေပြီဘသူဥဆောင်လာတာလဲ innocent zero ကိုတိုင်ပဲဟာငါကားပြီပြန်ပွဲမှာတော့တငယ်ပြန်သွားတာလားတငယ်ပြန်သွားတာမဟုတ်ဘူးကွာငါရဲ့ message တွေအကုန်ထုတ်လိုက်ရင်ပြန်သွားတဲ့ပုံစံပဲ match ကိုအနမ်းပေးလိုက်တော့ lemon လဲပောက်ကွဲတော့တယ် match အစွမ်းမြင့်လိုက်တာကငါရွှေ့နိုင်တဲ့ spare တွေကိုထတ်တိုးလိုက်တာပဲ match ထိုးတော့ရှောင်လိုက်ပြီဒီဘက်မှာပြန်ကန်ပြီငါကိုယ်တိုင်ကအတန်ပဲလက်ဖြောက်တီးပြီးတကွပြလိုက်တယ်။ So na wa kai nai de sho. အတန်နဲ့ဖြတ်သွားနိုင်တဲ့မချစ်ပဲ။အတန်ရဲ့အမြန်နှုံနှိုင်းသွားနေတာ။မချစ်မတုံပဲနဲ့အမိလိုက်ဖို့ဆိုရင်အတန်ထက်ပုံမြန်မှပဲရမယ်။မာခရွန်လည်းရှယ်ဒီတော့တယ်။မက်ကနိုင်ရန်နားမှာပြန်ထလာကအကျန်းခံတာပဲဒါပေမဲ့ပွဲသိမ်းပြီမက်ကရှောင်လိုက်ပြီးသူ့ရဲ့နောက်မှာပြန်ပေါ်လာတယ်ဘယ်လိုလုပ်လိုက်တာလဲတန်ကအရေးအငွေထက်စာရင်အဆန်ခဲဆိုရင်ဖျက်တမ်းတာပုံမြန်တယ်မှုကောင်းကနိုင်ရန်ကိုထိထားတော့တန်မလာခင်မှာတတိထားမိသွားတာပဲဒါပေမဲ့သူကိုယ်တိုင်လည်းကြမ်းနေတာပဲလက်ဖြောက်တီးဖို့လို့တော့ source ပြနေလို့တီးမရပဲဖြစ်နေကမှောက်ချလိုက်တယ်မင်းကိုလက်ခံလိုက်ပြီးမင်းကမှငါရဲ့ပြန်ပြကောင်းပဲ second spare ကိုတုံးလိုက်တယ် sound second death gong ခေါင်းနှောင်းကြီးပေါ်လာကဘာကြီးလဲဟာဒါကိုကြားတဲ့သူတိုင်းလစ်သွားလို့တင်းမင်းခေါတန်လို့ခေါ်တယ်10မိနစ်အတွင်း2ကီလိုမီတာအထိအတန်လွှမ်းလိုက်မယ်ဒါကိုရက်ချင်ရင်ငါလက်ထက်ကတကုတ်ယူမရမယ်ပြောရရင်တော့10မိနစ်အတွင်းငါကိုဖမ်းမိရမယ်က
ကဲလာပြီနော်ပပင်းနေတဲ့မာခရွန်ကိုလိုက်ဖမ်းနေရကအတုံးမဝင်ဘူးစက္ကန့်30ပဲကျန်တော့တယ်ခေါင်းလောင်းတိခါနီးဖြစ်နေကပွဲသိမ့်ပြီပဲအဲ့မှာမက်ရှ်ကမြင်းကြီးနဲ့ဖိလိုက်ကပြေးဝင်လာပြီဘဘက်ကိုပြေးရမလဲညာဘက်ပဲမြန်တိုင်းငါ့ကိုမမိဘူးလမ်းကြောင်းပြောင်းပြီးငါ့ကိုသူမမိတော့ဘူးငါ့ကိုဖမ်းဖို့လည်းမဖြစ်နိုင်ဘူးလက်တန်းနဲ့လှမ်းဆွဲလိုက်ပြီလက်တန်းနဲ့ဆွဲနေတာလားဟာယူပြီးတော့တုတ်ကိုချိုးလိုက်လို့စပယ်လက်ပြတ်သွားခဲ့တယ်။မက်ရှ်နိုင်သွားပြီဟာ။ငါကတော့တကယ်ကောင်းတဲ့တိုးတာပဲ။ငါရဲ့ရွှန်းကိုလက်ခံပါတယ်။တော်သေးတာပေါ့မငိုစမ်းနဲ့ကွာ။မင်းလဲငိုနေတာကိုဂုံယူပါတယ်မက်ရှ်ရေ။အဘဲတို့လည်းဝမ်းသာနေကမာခရွန်ကိုမချစ်မတုံနိုင်ပဲနိုင်သွားတာတဲ့။မင်းကစိတ်ဝင်စားစရာကောင်းတာပဲမက်ရှ်။အော်တိုမက်တယ်ကတော့စိတ်ပြတ်နေခဲ့တယ်။အဲ့အချိန်မှာပဲဖီအားကိုခန်းစားလိုက်ရကကောင်းကင်ကနေ Innocent Zero လို့ထွက်လာပြီးအားလုံးပဲမင်္ဂလာပါ။ဟာ Innocent Zero Innocent Zero လည်းအချိန်ကိုရှက်လိုက်ပြီးကုံလုံးနဲ့ရက်နေကြကမက်ရှ်နားကိုကြောက်လာခဲ့တယ်။ရှာလိုက်ရတာမက်ရှ်ဗန်တက်ချောလိုက်တာမင်းတက်ရှင်မယ်လို့တော့မထင်နှားခဲ့ဘူး။မင်းမရှိတော့ဘူးဆိုတဲ့အတွင်းနဲ့တင်ယူမတက်ပဲ။ငါရဲ့ချစ်လာစွာသောချစ်စရာသားလေးမင်းသားငါနဲ့ပေါင်းဆက်လိုက်ရင်ငါပုံပြီးပြေဆုံးသွားမှာ။ကဲစမယ်နော်။မင်းမလုံးရဘူး။မင်းလက်ထဲကိုမက်ရှ်ကိုထည့်ပေးမှာမဟုတ်ဘူး။ Innocent Zero မာခရတ်တို့မာခရွန်ကိုအနိုင်ယူပြီးချိန်မှာ Innocent Zero ရောက်လာခဲ့တယ်။မက်ရှ်ကိုသူ့ရဲ့သားလို့ပြောနေတဲ့ Innocent Zero ကဘာကိုလိုချင်နေတာလဲ။အဆုံးတစ်ချက်ရှိပေးခဲ့ကြလို့တကယ်ကျင်းတော်အလုံးကိုထူပဲကျေးဇူးတင်ရှိပါတယ်။